သူကအကွဲကွဲအပြားပြားဖြစ်နေတဲ့ပကံပြည်ကိုစူးစီးပြီးပကံနိုင်ငံတော်အဖြစ်တည်ထောင်ခဲ့ပါတယ်။အဲ့ဒီသူကတော့မြမသမိုင်းမှာပထမဆုံးအင်ပါယာကြီးကိုတည်ထောင်မဲ့အနော်ထာပဲဖြစ်ပါတယ်။နော်ထာမင်းကြီးဟာထီးနှန်းကိုရယူပြီးတဲ့အချိန်မှာတာမန်ဘရင်တစ်ပါးလိုစီးစိမ်ခံစားမှုကိုလုံးဝစိတ်ကူးမရှိခဲ့ပါဘူး။သူ့ရဲ့ရင်ထဲမှာအဖြစ်ချင်ဆုံးဆန္ဒတစ်ခုရှိနေခဲ့ပါတယ်။အဲ့ဒါကတော့အမောင်လူထဲမှာနေမောပြီးအချင်းချင်းတိုက်ခိုက်နေကြတဲ့လူမျိုးစုတွေကိုစူးစီးပြီးခိုင်မာတောင့်တင်းတဲ့နိုင်ငံတော်ကြီးတစ်ခုအဖြစ်သို့ပြောင်းလဲပစ်ဖို့ပဲဖြစ်ပါတယ်။ဒါပေမဲ့ဒီလိုလုပ်ဖို့ဆိုတာကလည်းစကလုံးတက်တက်နဲ့မရနိုင်မှန်းသူကောင်းကောင်းသိပါတယ်။အင်ပါယာတစ်ခုတည်ဆောက်ဖို့ဆိုရင်အဓိကအကြဆုံးအခြေခံအုတ်မြစ်နှစ်ခုလိုအပ်ပါတယ်။ပထမတစ်ခုကတော့တိုင်းပြည်ရဲ့စီးပွားရေးနဲ့စားနပ်ရိက္ခာဖူလုံမှုအတွက်လယ်ယာစိုက်ပျိုးရေးကိုအကြီးအကျယ်ပြုပြင်ပြောင်းလဲဖို့ဖြစ်ပြီးဒုတိယတစ်ခုကတော့တိုင်းသူပြည်သားအလုံးကိုစိတ်သက်ပိုင်းဆိုင်ရာတညီတညွတ်သေးဖြစ်စေမဲ့မှန်ကန်တဲ့ဘာသာသာသနာတစ်ခုကိုအစားထိုးဖို့ပဲဖြစ်ပါတယ်။နော်ထာမင်းကြီးဟာအေယာဝတီမြဝန်းတစ်လျှောက်မှာရှိတဲ့ဆယ်မြောင်းကန်ချောင်းတွေကိုပြုပြင်ဖို့အမိန့်ပေးခဲ့ပြီးမိမိရဲ့ထီးနှန်းအာဏာထက်ပြည်သူတွေရဲ့ငြိမ်းချမ်းရေးကိုရှေ့ရှုခဲ့ပါတယ်။ဒါပေမဲ့စီးလုံးညီညွတ်တဲ့နိုင်ငံတော်ကြီးစီကိုတွားမဲ့လမ်းခီးဟာဟင်္သလားမချောမွေ့ခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့တိုင်းပြည်ရဲ့အတွင်းပိုင်းမှာစိုးဝါးစွာအမြင့်တွယ်နေတဲ့အင်အားစုကြီးတစ်ခုရှိနေပါတယ်။အဲ့ဒီအင်အားစုကြီးဟာအနော်ထာရဲ့တိုင်းပြည်ပေါ်ထားတဲ့ရည်ရွယ်ချက်တွေအတွက်အတားအဆီးတစ်ခုအနေနဲ့ရှိနေခဲ့ပါတယ်။သူတို့ကဘယ်သူတွေလဲဆိုတာကိုတော့နောက်တစ်ပိုင်းမှာစောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာ။